ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာအနေကျဆိုကျွန်တော်တို့ဒီနေ့မှာတော့ Dart ရဲ့ဒီ constructor တွေထဲမှာ name constructor ကိုပြောသွားပေးမှာဖြစ်ပါတယ်ကျွန်တော်တို့ရှေ့မှာသုံးခဲ့တဲ့ကောင်တွေကဒါ default constructor လို့လည်းခေါ်တယ်ဒါမှမဟုတ်ရင်ဒီ name constructor လို့လည်းခေါ်တယ်မဲ့ဒီတစ်ခေါက်မှာတော့ကျွန်တော်တို့ဒီ Dart ရဲ့ဒီ name constructor တွေကိုပြောမယ်ဒီ name constructor ဆိုတာဘယ်လိုလဲဆိုတော့ကျွန်တော်တို့ကဒီ object တစ်ခုတည်ဆောက်မယ်ဆိုရင်ဒါပုံမှန်အဖြစ်ဒါ user ဆိုပြီးတော့ user object ကိုကျွန်တော်တို့တည်ဆောက်ရင်သူ့ရဲ့ name တွေ id တွေကိုဖြည့်ပေးရတယ်ဒါပေမဲ့အခါတလေမှာကျွန်တော်တို့ကဒီ user ကိုမှဘယ်လို user လဲဆိုပြီးတော့ဖေးပြီးတော့ဒီ user object ကိုတည်ဆောက်ချင်တဲ့အခါမျိုးဆိုရင်ဒီ name constructor တွေကိုသုံးတယ်ဘယ်လိုလဲဆိုတော့ဒီ user က anonymous user လားဒါမှမဟုတ်ရင်ဒီ person ဆိုရင်လည်းဒီ student လား teacher လားစသဖြင့်အဲ့လိုမျိုးမျိုးစားကိုခွဲပြီးတော့အဲ့လိုမျိုးတိကျတဲ့ object တစ်ခုမျိုးကိုကျွန်တော်တို့ကတည်ဆောက်ချင်တယ်ဒီတိကျတဲ့ constructor ကိုလည်းကျွန်တော်တို့ကကြီးညာပေးရတယ်ဒါကြောင့်မလို့ name constructor လို့ခေါ်တယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာ name constructor ကိုရေးတဲ့ပုံစံရှေ့က class name နောက်ကကျတော့ကျွန်တော်တို့ပေးခြင်းတဲ့ဒီ identifier name ကိုထည့်ပေးလိုက်ရပြီဒါကျွန်တော်တို့ဒီ sorry ကျွန်တော်တို့ကဒီ user object ကိုတည်ဆောက်မယ်ဒါပေမဲ့ဒီ user ကဘယ်လို user လဲဆိုတော့ anonymous user ဖြစ်ရမယ်အဲ့တော့ဒီကျွန်တော်တို့ရှေ့ကနေ class name နဲ့ရေးတယ်ပြီးကြတော့ dot ဆိုပြီးတော့ကျွန်တော်တို့ရဲ့ဒီ anonymous user လေးကိုတည်ဆောက်မှာဖြစ်တဲ့အတွက် anonymous ဆိုပြီးတော့ရေးလိုက်တယ်ပြီးတော့ခွင့်စာခွင့်ပိတ်နဲ့ထည့်ပေးလိုက်ရပြီဒါကပြောရမယ်ဆိုရင်ဒါ name constructor တခုကိုတည်ဆောက်တဲ့ပုံစံမှာအဲ့တော့ကျွန်တော်တို့ကဒီ name constructor ကိုတည်ဆောက်မယ်ဆိုရင်ကျွန်တော်တို့ဒီတိုင်း plain မတည်ဆောက်ဘူးတည်ဆောက်ရင်လည်းရတယ်မဒီညမှာကျွန်တော်တို့ရဲ့ id လေးကိုကျွန်တော်0ဆိုပြီးထည့်လိုက်မယ်ပြီးတော့ name နဲ့ကိုကျတော့ anonymous ဆိုပြီးတော့ထည့်လိုက်မယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီကုံလေးကို run လိုက်မယ်အရင်ဆုံးဒီရိုးရိုး constructor သုံးထားတဲ့ဟာကို run လိုက်မယ်โอเคဒါဆိုရင်ဒီ ရိုး constructor ကဒီမမရဲ့ id 12ရဲ့ဆိုတာထွက်လာတယ်အဲ့တော့ကျွန်တော် anonymous user တည်ဆောက်မယ်ဆိုရင်ဒီလိုပုံစံတည်ဆောက်ရတယ်နောက်ကနေ user dot ဆိုပြီးတော့ anonymous ဆိုပြီးတော့လမ်းခေါ်လိုက်ရပြီဒီဟာလေးလမ်းခေါ်လိုက်တာဒီ name constructor လေးကိုသူကလမ်းခေါ်လိုက်တယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ id ဆိုတဲ့ကျွန်တော်တို့ရဲ့ id တွေကို0ထည့်ရမယ်ဒီ name နဲ့ကိုကျတော့ anonymous ဆိုပြီးထည့်ရမယ်အဲ့တော့ကျွန်တော်တို့ဒီမှာ gas ရဲ့တန်ဖိုးလာပြီးတော့ထုတ်လိုက်ရင် anonymous ရဲ့ id 0ဆိုပြီးတော့ဝင်သွားတယ်အဲ့တော့ဒီနေရာမှာပြောချင်တာကကျွန်တော်တို့ကဒီမှာတော့ဒီ long form constructor မှာတော့ကျွန်တော်တို့ကဒီ this ဆိုပြီးတော့ထည့်ခဲ့တယ်တကယ်တမ်းကအဲ့ဒီ this တွေကကျွန်တော်တို့ဒီခုဆိုမထည့်ဘဲနဲ့သုံးချင်သုံးလို့ရတယ်အရင်တော့ဒီ Dart version အဟောင်းနေမှာပဲသူကသုံးတာတော့ပြီးကြတော့ကျွန်တော်တို့ကဒီ disk ကိုဘာဖြစ်လို့ဘယ်လိုနေရာနေမှာလာပြီးသုံးလို့ရလဲဆိုတော့ခုလိုမျိုး name တူနေတယ်ဆိုရင်လာပြီးတော့သုံးလို့ရတယ်ကျွန်တော်တို့ရဲ့ဒီ property name ရလဲ id ဒီ parameter နေထည့်ပေးလိုက်တဲ့ကောင်လဲ id ဆိုရင်ဒီမျိုးကွဲတော့အောင်လို့သုံးလို့ရတယ်အဲ့တော့ဒီ long form ကိုသုံးမယ်ဆိုရင်ဒါ position အနေနဲ့ကျွန်တော်တို့ယူထားတာဖြစ်တဲ့အတွက်ဒီမျိုး name တွေပါလာပြီးတော့ထည့်လို့မရတော့ဘူးအကောင်ကကျတော့ကျွန်တော်တို့ဒီမှာ option နဲ့အနေနဲ့ကျွန်တော်တို့လမ်းပြီးယူထားလို့ထည့်ပေးတာတော့ဒီကောင်ကို comment ပေးလိုက်မယ်ပိတ်ပြီးတော့ user ကို1ဆိုပြီးတော့တောက်မယ် user error id နေရာမှာ3ထည့်လိုက်မယ်ဟိုအမလို့ထည့်လိုက်မယ်ဟုတ်ပြီဆိုရင် run လိုက်ရင်နာနာ is 3ရဆိုပြီးရလာပြီအဲ့တော့ကျွန်တော်တို့ကဒီနေရာမှာ disk ကိုဖြုတ်ပြီးတော့သုံးချင်သုံးလို့ရတယ်အဲ့တော့ပြီးတော့ထပ် run လိုက်မယ်ဒီမှာ error တက်သွားပြီဘာလို့ error တက်သွားလဲဆိုတော့ဒီမှာ late initialize error တဲ့
ကျွန်တော်တို့ဒီ name တန်ဖို့လာပြီးတော့ initialize မလုပ်ခဲ့ဘူးလို့ပြောထားတယ်ဒါပေမဲ့တကယ်ကကျွန်တော်တို့ဒီထည့်ခဲ့တယ် id တွေကို id ပြန်ထည့်ခဲ့တယ် name တွေကို name ထည့်ခဲ့တယ်အဲ့တော့ဒီနေရာမှာသူကဘယ်လိုပုံစံဖြစ်သွားလဲဆိုတော့ကျွန်တော်တို့ထည့်ခဲ့တဲ့ parameter ရဲ့တန်ဖိုးကိုဒီ parameter တန်ဖိုးတွေကိုပဲလာပြီးပြန်ထည့်တယ်လို့ဖြစ်သွားတယ်ပြောရမယ်ဆိုဒီ combiner နည်းနည်း confuse ဖြစ်သွားတယ်သူကဘယ်တဲ့ကို plan ထည့်ရမှမသိတော့ဒါပေမဲ့ကျွန်တော်တို့တကယ်တမ်းထည့်ချင်တာကကြတော့ကျွန်တော်တို့ class ရဲ့ဒီ property တွေကိုလာပြီးတော့ထည့်ချင်တာအဲ့တော့ကျွန်တော်တို့ကပိုပြီးမြင်တော့အောင်ပြောရမယ်ဆိုရင်ဒီ parameter name လေးတွေကိုကျွန်တော်နာမည်ပြောင်းပေးလိုက်ပါကျွန်တော်ကနေ s လေးတွေထည့်လိုက်မယ်ဒါဆိုရင်ပိုပြီးတော့မြင်တော့လာပြီဒါဆိုရင်ကျွန်တော်ရဲ့ parameter ကနေရလာတဲ့ ids ကိုဒီ id ဆိုတဲ့ကျွန်တော်တို့ရဲ့ property တွေကိုထည့်တယ်ဒီ names ကိုလည်းကျွန်တော်တို့ဒီ property name နဲ့ကိုတွားထည့်တယ်ဆိုတော့ run လိုက်မယ်ဆိုတော့ error မတက်တော့ဘူးဆောနာကြတော့သူကဘယ်လိုဖြစ်သွားလဲဆိုတော့ confuse ဖြစ်သွားတယ် id ရဲ့ id နဲ့ id နဲ့လာပြီးတော့နာမည်တူနေတော့သူကဒီကျွန်တော်တို့ထည့်စေခြင်းနဲ့ property id တွေကိုလာထည့်တာမဟုတ်ဘဲနဲ့သူ့ကိုတူပြန်ထည့်လိုက်တဲ့ပုံစံဖြစ်သွားတယ် id ဒီလိုမျိုးဆိုတော့တည်မလားသူ့တွေကိုသူ့ဥစ္စာပြန်ထည့်တယ်လို့မျိုးသွားတယ် value ကအဲကြောင့်မလို့ကျွန်တော်ဒီလိုမျိုးလေးသုံးလိုက်မယ်ဆိုရင်ဒါပို့ပြီးတော့မြင်သာမယ်လို့ထင်တယ်အဲကြောင့်မလို့ကျွန်တော်တို့ဒီ name constructor မှာကျွန်တော်တို့က this.id ဆိုတော့သုံးတာဖြစ်တယ်ဒီ disk ကလာပြီးတော့မထည့်ပေးရင်လည်းရတယ်ပို့ပြီးအဲ့တော့ဒါကိုပြန်ပြီး comment ရတယ် comment ပေးတော့ပေးလိုက်ပါမယ်comment ပေးမယ်ပေးတော့ okay အဲ့တော့ကျွန်တော်တို့ဒီနေရာမှာဒီ name constructor တွေကိုတိစောက်မယ်ဆိုရင်ကျွန်တော်နောက်တစ်ခုထပ်ပြီးတော့တိစောက်ပြမယ်ဒါတော့ anonymous အနေနဲ့ဒါပေါ့ feature ဆိုပြီးတော့တိစောက်လိုက်တဲ့ဒါဆိုရင်ကျွန်တော်က id ကိုဒါရဲ့ id ဖြစ်တဲ့တစ်ခု id 1ဆိုရင်ဒါဆိုရင် name ကိုလည်းကျွန်တော်တို့က teacher ဆိုတော့ဒါပဲလို့ပဲထည့်လိုက်မယ် okay အဲ့တော့ဒီ name constructor ကိုလာပြီးတော့ import လုပ်မယ်ဒါအနေနဲ့ user မှာကျွန်တော်ဘယ်လို user မျိုးကိုတည်ဆောက်မှာလဲဆိုတော့ဒါဖြစ်တဲ့အတွက် name constructor teacher ကိုလာပြီးတော့သုံးလိုက်တယ်သူ့ရဲ့ name ပြီးတော့ဒီကောင်ရဲ့ id ကိုလည်းလာထုတ်လိုက်မယ်တက်နေတယ်ဖြုတ်လိုက်ပြီးနိုင်မယ်ဒါဆိုတော့ကျွန်တော်တို့ဒီ name constructor တခုကိုဒီမဲ့သုံးတာရသွားပြီလို့တယ် okay အဲ့တော့ကျွန်တော်တို့ဒီ name constructor ဘယ်လိုမျိုးတည်ဆောက်အောင်လဲဆိုတော့နားလည်လိမ့်မယ်လို့ထင်တယ်ဒီကြတော့ကျွန်တော်တို့နောက်တစ်ခုပြောချင်တာကဒီ name constructor တွေမှာကျွန်တော်တို့ဒီလိုပုံစံမျိုးလာပြီးတော့သုံးမယ်ဆိုရင်ပြဿနာရှိနိုင်တယ်ဆိုတော့ကျွန်တော်ဒီ property တွေကအခုကနှစ်ခုလည်းမလို့ property တွေများလာပြီဆိုရင်ကျွန်တော်ဒီအောက်မှာဆက်ပြီးဖြည့်သွားမှာအဲ့ဒီဖြည့်သွားမယ်ဟာတွေကအခါတလေကြံခဲ့တာမျိုးတွေဖြစ်နိုင်တယ်ကြတော့ဒီလိုမျိုးကြီးကြံဒီလိုပုံစံမျိုးကြီးရေးနေရတာကြီးကပြောရမယ်ဆိုရင်နည်းနည်းအဆင်မပြေဘူးရှေ့တယ်ရေးရတာများတယ်ကျတော့ကျွန်တော်တို့ကဒီလိုမျိုး name constructor တွေဒါအခုဆိုရင်ဒီ name constructor နှစ်ခုပဲရှိသေးတယ်အကယ်၍ဒီ property တွေကလည်းဒီဟောပါတော့10ခုလောက်ရှိမယ်ဒီ name constructor တွေကလည်းကျွန်တော်တို့နှစ်ခု10ခုလောက်ရှိမယ်ဆိုရင်အဲ့လိုမျိုးအများကြီးလိုက်ရေးနေရင်ကျွန်တော်တို့ကအဆင်မပြေတော့ဘူးဆိုတော့သူက DIY principle နဲ့လည်းနည်းနည်းတွားညှိနေတယ်တော့ကျွန်တော်ကဒီတူညီတဲ့အလုပ်ကြီးကိုထပ်ခါလုပ်တယ်လို့ဖြစ်နေတယ်အဲ့တော့ဒီညမှာကျွန်တော်တို့ကဘာကိုသုံးလို့ရလဲဆိုတော့ဒီ forwarding ဒါမှမဟုတ်ဒီ directing လို့ခေါ်တယ်အဲ့ဒီအခုကိုသုံးလို့ရတယ်အဲ့ဒါဘယ်လိုမျိုးလဲဆိုတော့ဒီလိုပုံစံဒီပုံမှန်ပြန်ဖွင့်လိုက်မယ်ပေးလိုက်မယ်အဲ့တော့ကျွန်တော်တို့ကဒီလိုမျိုး anonymous constructor ကိုဒီလိုမျိုး
idea ဘယ်လောက်နင်းရဘယ်လောက်ဆိုပြီးတော့ဒီလိုမျိုးခွင့်စာခွင့်ပိတ်ထဲမှာလာပြီးတော့ရေးနေတာထက်ဆိုင်ကျွန်တော်က user.anonymous ဆိုပြီးတော့ရိုးရိုးတည်ဆောက်လိုက်မယ်တည်ဆောက်ပြီးတော့ဒီမှာ full column လေးထည့်လိုက်မယ်full column လေးထည့်ပြီးတော့ this ဆိုပြီးတော့ဒီ this ကကြတော့ဘာလဲဆိုတော့ဒီ user ကိုပဲလာညွှန်းတာအဲ့ this ဆိုပြီးတော့ဒီမှာ user လို့မြင်အောင်ကြည့်လိုက်ပါကြတော့ဒီသူရဲ့ဒီ unnamed constructor ဒါမှမဟုတ်သူရဲ့ default constructor ကိုလှမ်းပြီးတော့ခေါ်သုံးလိုက်တယ်အဲ့တော့လှမ်းပြီးခေါ်သုံးတော့ရင်ဒီနေရာမှာကကျွန်တော်တို့က require တွေ data box ထည့်ပေးထားတာဖြစ်တဲ့အတွက်နေရာမှာတန်ဖိုးတွေလာပြီးတော့ assign မသွင်းလို့မရဘူးအဲ့တော့ this ဆိုပြီးတော့ကျွန်တော်တို့ဒီလိုမျိုးသူရဲ့ default constructor ကိုလှမ်းပြီးတော့ခေါ်လိုက်တာနဲ့ဒီကောင်က parameter နှစ်ခုတောင်းနေပြီဒီတောင်းနေနောက်တစ်ခုကကျတော့ id တောင်းနေပြီးရင်ဒီပေါ်လာနေချလိုက်မယ်ဒါဆိုရင်ဒီကောင်ကဒီ constructor forwarding လို့ခေါ်တယ်ဒါမှမဟုတ် redirecting လို့ခေါ်တယ်အဲ့တော့ကျွန်တော်တို့ကဒီလိုမျိုးကြီးအရှိဒီတဲ့ကိုပတ် id တဲ့ကိုဒီတန်ဖိုးထဲနေနေကိုပါထည့်ဆိုပြီးတော့အဲ့လိုမျိုးအရှိရေးနေမယ်စဒီလိုမျိုး constructor forwarding ကိုသုံးပြီးတော့နောက်ကနေဒီလိုပုံစံဖြည့်ပေးလိုက်ခြင်းအပြင်ပို့ပြီးတော့ညံတယ်ပြီးကြတော့ပို့ပြီးတော့လည်းဒီ error တွေကိုရှင်းတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ mini id တွေကိုအဲ့လိုမျိုး property တွေများနေပြီဆိုရင်ထည့်ဖို့ကြံခဲ့တာတွေပါတယ်ဖြစ်နိုင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေရာမှာဒီလို forwarding နည်းနဲ့လာသုံးတာပို့ပြီးတော့ကောင်းပါတယ်အဲ့တော့ကျွန်တော်ဒီ forwarding သုံးထားတဲ့ဥစ္စာကိုဒီမှာလာသုံးတယ်အဲ့ဒါကို run ကြည့်လိုက်မယ်အဲ့တော့ဒီမှာပုံမှန်တိုင်းပဲအလုပ်လုပ်သွားတယ်ဆိုရင်တော့ကျွန်တော်တို့ဒီ constructor name constructor နဲ့ကျွန်တော်တို့ဒီ name constructor တွေကိုဒီ forwarding သုံးပြီးတော့ဒီလိုမျိုး assign လုပ်တာကိုနှစ်ခုကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးများတင်ပါတယ်